ကျွန်တော်တို့ကတော့ဒီမှာပါကျွန်တော်တို့ရှာနေတာကဆက်လာဝယ်မယ့်လူယူချက်နေတာပါဒီမှာကျွန်တော်တို့ကကနပ်ပလက်စ်ရဲ့ပရိုမိုးရှင်းအတွက်ရောက်နေတာပါโอเคမျိုးနိုးမျိုးဆိုအခုဆိုလို့ရှိရင်ရေနှုံးကဆက်တလုံးကိုလေးတောင်းလေးတောင်းနဲ့ရောက်နေရပြီအခုပရိုမိုးရှင်းအနေနဲ့ပေါ့နော်9000ကျပ်တင်ရောက်ချနေရပါအဲ့ဒါကတော့ဒီဇင်ဘာလ ဒီလိုင်းတွေကိုသိဝင်သွားလို့အားပေးတာလည်းကြာ ကျွန်တော်တမိလေးအတွက်ကတ်တုံးကားလိုင်းကိုကြိုက်တဲ့ဆိုလို့ဖြစ်တာ